မင်္ဂလာပါ ကျွန်တော် နေခဲ့တဲ့ ဆွီဒင် နိုင်ငံ ရဲ့ ဂိုသင်ဘတ် မြို့လေးပါ အားလုံး မင်္ဂလာပါ ဒါရသော လူပေါင်း ရိုက်ပြနေတာပါ ကျွန်တော် နေခဲ့တဲ့ ဆွီဒင် မြို့ ဆွီဒင် နိုင်ငံ ဂိုသင်ဘတ် မြို့လေးပါ ဒါ မြို့လေကောင်းပါ ဒါရသော လူပေါင်း ရှိတဲ့ နိုင်ငံ လေးတွေကို ရိုက်ပြတာပါ ဘူးတာပါ ตอนนี้เนี่ยดูดาบัสกาเกดีป่ะที่แปลกกုံได้ป่ะดามิ้วแหละกองมาเราพวกมันยถาฤดีปะมาเลยตัดยถาฤดีปะมามิงลาบาครับ ကျွန်တော်ဆွီဒင်နိုင်ငံကိုသင်ဘတ်မြို့ကိုရောက်နေပါတယ်ကျွန်တော်နိုင်ငံနောက်တနိုင်ငံမှာဒါကျွန်တော်ကိုရီးယားမြို့လေကောင်းမှာမြောက်ဥရောပမှာရှိတဲ့ဆွီဒင်နိုင်ငံရဲ့ဒုတိယမြို့တော်ကိုသင်ဘတ်မြို့တော်မှာ လူကြီးကိုတိုင်မဲ့ရှိတာပါ။ဒါပါကဘာမှာကျွေးဘွားချမ်းသာနေပါပြီ။တချိန်ကကဘာမှာဆင်းရဲခဲ့ပါတယ်။ဆင်းရဲခဲ့တဲ့အတွက်သူ့နိုင်ငံသားရဲ့25ရာခိုင်နှုန်းတန်းနဲ့ချီပြီးတော့အမေရိကတိုက်ကြီးပေါ်လာတဲ့အခါမှာအမေရိကနိုင်ငံကိုထွက်ပြေးပါတယ်။ထွက်ပြေးပြီးတော့အေးပင်လယ်ထဲမှာလှေတွေနဲ့လွန်ခဲ့တဲ့နှစ်နေရာသွားတဲ့အချိန်မှာလှေတွေမုန်တိုင်းတွေကြောင့်လူတန်းတဝက်နေပါအသက်ဆုံးရှု
ောင်းလဲပြီဆွေရည်နိုင်ငံကြီးဒီနေ့တာရနေတာကိုကျွန်တော်ပြချင်တာပါအဲတို့မြို့လည်းကောင်းပါဒါတက်ရထားတွေပါဒီတက်ရထားတွေကကျွန်တော်ရန်ကုန်မြို့မှာရှိခဲ့ပြီသားပါကျွန်တော်ကမ်းလှမ်းလမ်းမှာရှိခဲ့ပြီသားပါကျွန်တော်တို့ကိုလိုနီခေတ်တည်းရှိခဲ့တာပါခေတ်ဆက်ဆက်ကအုပ်ချုပ်ခဲ့တဲ့အနှစ်90အုပ်ချုပ်ခဲ့တဲ့လူတွေရဲ့ကြောင့်ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ desert ဒီတက်ရထားတွေ sequence ရှိပါတယ်ကျွန်တော်တို့ရဲ့အခွင့်အရေးတွေကျွန်တော်တို့တက်ထားစီးခွင့်အခွင့်အရေးတွေအားလုံးကိုတို့ကလူယူသွားတာပါကျွန်တော်တို့ရဲ့တာယာနေတဲ့ဘဝတွေအားလုံးကိုလူယူသွားတာပါကျွန်တော်တို့ရတဲ့ရထားတဲ့အခွင့်အရေးများကျန်းမာရေးစောင့်ရှောက်မှုတွေအခုလိုတာယာနေတဲ့အေဂျင့်တွေဘဝတွေကျွန်တော်တို့ရဲ့ကြွယ်ဝမှုတွေကျွန်တော်တို့ရဲ့ချမ်းသာမှုတွေကျွန်တော်တို့ရဲ့စိတ်ချမ်းသာမှုတွေကျွန်တော်တို့ရဲ့စိတ်ကျန်းမာမှုတွေအားလုံးကိုတို့လူယူသွားကြတာပါအဲ့ဒါအဲ့ဒီစနစ်ပါကျွန်တော်ရှင်ကြီးများကလူယူသွားပြီအဲ့ဒီစနစ်ဆိုးကိုကျွန်တော်တို့ကအခုတော်လှန်နေတာပါတော်လှန်ရေးကာလဖြစ်ပါတယ်အားလုံးစည်းလုံးကြပါမလိုလားအဲ့ဒါသွေးခွဲတဲ့ဇာတ်များနဲ့မလုပ်ကြပါနဲ့ကျွန်တော်တို့သွေးခွဲခြင်းများအားလုံးဒီအာနာရှင်များအကြိုက်ပါအာနာရှင်များကသွေးခွဲခြင်းနေတာပါသွေးခွဲနေကြတာပါအဲ့ကျွန်တော်တို့မြို့လေကောင်းပါဆွေတီနိုင်ငံကိုတင်ပတ်မြို့ရဲ့မြို့လေကောင်းပါအဲ့တက်ရထားတွေကြီးပဲသွားပါတယ်ဒီမြို့မှာအဓိကတက်ရထားဒီအများဆုံးအကူရတဲ့မျိုးပါညီဘောကနေသွားတာပါဟာနောက်တက်ရထားဒီလာပါပြီတက်ရထားတွေတို့လည်းမိပွိုက်ရှိပါတယ်တို့လည်းမိပွိုက်နေတရားတော်ဖြစ်ရတာပါဒီဘက်တက်ရထားဒီဘက်ကိုလာနေတယ်ဘက်တက်ရထားကဘက်ကလာနေတယ်ဒီချိန်မှာဒီဘက်ကတက်ရထားကထွက်ပါပြီပတ်ပတ်လေးပါကျွန်တော်တို့ဆုလီပြားလမ်းလိုပဲလေဆုလီမာလိုပဲအကလိုဒီမှာတစ်မြို့လုံးကတော်ဆိုင်လာဆုံးပါလေကျွန်တော်တို့မြို့လေကောင်မှာတို့တူမြောင်းနေအများကြီးဖောက်လာပါတယ်အဲ့ဒီတူမြောင်းနေရနေကျွန်တော်တို့လှေလေးတွေနဲ့တူရိစီလာတဲ့ခါကျရင်တူရိစီကိုလိုက်ပြရတာပါလူတွေလည်းပန်းဖြေလို့ရပါတယ်မျိုးလုံးပတ်ထားတဲ့ပုံရောင်းပါဒါကျွန်တော်တို့မျိုးလည်းကောင်းအဓိကဆိုလိုချင်တာကတာယာသောလူပေါင်းဆိုတာဒါမျိုးအနေထားတွေပါအဲ့ဒီအနေထားတွေကိုတို့တွေမှာတို့တွေလည်းစိတ်ရင်းမှုတွေဒုက္ခရောက်မှုတွေဖြစ်ခဲ့ပြီးတဲ့အချိန်မှာအဲ့စနစ်ကိုကောင်းအောင်လုပ်မယ်က
ခေါင်းဆောင်များနိုင်ငံသားများပြည်သူများအားလုံးရဲ့ကြိုးစားမှုကြောင့်ဒီစနစ်ကြီးကိုရောက်သွားတာအထူးကားကပြည်သူများအတွက်အကျိုးပြုလုပ်မယ်ပြည်သူတွေကဘာကြီးနဲ့ရှင်ပြိုင်ပြီးကဘာကြီးကိုရင်ဆိုင်မယ်ဆိုတဲ့ကိုနိုင်ငံသားကိုအားကစားသမားကိုကျောင်းသားကိုစီးပွားရေးသမားကိုလုပ်ငန်းရှင်များကိုကဘာကြီးနဲ့ရှင်ပြိုင်နိုင်အောင်ပြုစုပြောင်းထောင်ပေးမယ်စနစ်တစ်ခုကိုကျွန်တော်တို့တည်ဆောက်တော့မှာမစကိုဒါတွေပါစကိုဒါတွေလည်းဒီနိုင်ငံမှာစပိန်တွေလိုစီးနေကြပါဘူးအဲ့တော့ပြည်သူတွေအတွက်လုပ်ပေးမယ်ဆိုတဲ့စနစ်အဲ့ဒါကိုကျွန်တော်တို့တည်ဆောက်တော့မှာဖြစ်တယ်ကိုကြိုးပဲတက်လုပ်မယ်ကိုမိသားစုချမ်းသာဖို့ကိုသားသမီးချမ်းသာဖို့ကိုမြင်းမြစ်တွေချမ်းသာဖို့ကိုမဏီထောင်ဖို့ကိုမြင်းမြစ်တွေရာသက်ပံရွှေစွန်းတွေကြိုက်ပြီးတော့ရွှေပကံလေးနဲ့တကောလုံးရွှေစီပြီးတော့တကောလုံးစိန်ချီပြီးနေတဲ့လှုပ်တဲ့လူတွေအာနာရှင်စနစ်ကနေပြီးတော့ကျွန်တော်တို့ပြည်သူများအတွက်လှုပ်ပေးမယ်ပြည်သူအစိုးရအဲ့ဒီအစိုးရဆိုတာ၄နှစ်တခါပြည်သူကမကြိုက်ရင်ဆင်းပေးပြည်သူအတွက်ဆက်လုပ်မယ်လူကိုဆက်ခန့်အဲ့လိုအပြောင်းလဲတွေနဲ့ generation လိုက် generation အုံနောက်များတွေအားလုံး brain drain တွေအားလုံးစုပေါင်းပြီးလှုပ်ပေးမယ်စနစ်တစ်ခုကိုတော်လှန်နေတာပါကျွန်တော်ကနိုင်ငံဆိုတာပြည်သူပါနိုင်ငံမှာရှိတဲ့လူအလုံးတွေပြည်သူပြည်သားများဖြစ်ပါတယ်အဲ့တော့နိုင်ငံကောင်းဆောင်ပေါ်ဒေါ်ဆန်းစုကြည်ပဲဖြစ်ဖြစ် NUG ပဲဖြစ်ဖြစ် PDF ပဲဖြစ်ဖြစ်ပြည်သူရဲ့သားသမီးများပါသူတို့ရဲ့မိဘများဒီပြည်သူပါကိုယ့်ရဲ့သားသမီးများဖြစ်တဲ့လူအလုံးကိုကျွန်တော်တို့ကကာကွယ်ဆောက်ရှောက်ရမှာပြည်သူပြည်သားများကကာကွယ်ဆောက်ရှောက်များမှာအဲ့ဒီတိုင်းပဲကိုမိသားစုဝင်များအာနေချင်းများကို public ကိုထုတ်ပြောခြင်း public မှာညှဉ်းပန်းခြင်းများမလုပ်ပဲကာဝယ်ပေးရမှာမိသားစုဝင်တိုင်းရဲ့တာဝန်ပါဒီအတွက်ကိုယ့်ရဲ့မိသားစုဝင်များဖြစ်သောကိုယ့်ရဲ့ PDF ကိုယ့်ရဲ့ NUG ကိုယ့်ရဲ့ခေါင်းဆောင်များကိုယ့်ရဲ့အင်ဂျင်နာချင်းများကိုယ့်ရဲ့မြို့သူမြို့သားများကိုယ့်ရဲ့ကျောင်းပြင်ပင်းချင်းများကိုယ့်ရဲ့မိတ်ဆွေများကိုယ့်ရဲ့မြို့ကိုယ့်ရွာကိုယ့်နိုင်ငံရဲ့ကာဝယ်ပေးပြီး public မှာအပုတ်ပြောခြင်းတစ်ယောက်တစ်ယောက်အငင်းပွားခြင်းများသည်တစ်ဖက်အကြိုက်ပြုလုပ်နေခြင်းပဲဖြစ်ပါတယ်အားရအားလုံးကိုစေလုံးကြဖို့အားလုံးကိုမင်္ဂလာပါဒါကျွန်တော်နောက်နေ့ကျွန်တော်အားရင်လည်းကျွန်တော်ထပ်ပြီးတော့ရိုက်ပြပါဦးမယ်ပြည်သူသည်အမိအဖပါပြည်သူသည်အမိအဖပါ NUG သည်ပြည်သူရဲ့သားသမီးပါ PDF သည်ပြည်သူရဲ့သားသမီးပါကျွန်တော်တို့ရဲ့ခေါင်းဆောင်အားလုံးသည်ပြည်သူရဲ့သားသမီးပါဒေါ်အောင်ဆန်းစုကြည်ရာအစပြည်သူရဲ့သားသမီးပါပြည်သူကကာကွယ်ပေးရမှာပါပြည်သူသားအမိပြည်သူသားအဖပါကျွန်တော်တို့စည်းလုံးကြပါကျွန်တော်တို့တာယာသောလူပောင်ကိုရောက်ကိုရောက်မယ်ဒီတိုက်ပွဲနိုင်ကုန်နိုင်မယ်ပြည်သူများနဲ့အတူရပ်တည်ရင်ကျွန်တော်တို့နိုင်ကုန်နိုင်မယ်ဆိုတဲ့အကြောင်းကိုပြောကြလို့ရင်အားလုံးမင်္ဂလာပါခင်ဗျမင်္ဂလာပါအလိုမင်္ဂလာပါနော်မိမိရဲ့သားသမီးများကိုကာကွယ်ဆောက်ရှောက်အောင်မိသားစုရဲ့တာဝန်ဖြစ်ပါတယ်။မိမိရဲ့မိသားစုဝင်များရဲ့အဖြစ်များကိုဖုံးကွယ်ပေးရမှာကာကွယ်ပေးရမှာမိသားစုဝင်များရဲ့တာဝန်များဖြစ်ပါတယ်။အဲ့တော့ကိုယ့်ရဲ့သားသမီးများဖြစ်တဲ့ကိုယ့်ရဲ့ NUG အစိုးရတော်လှန်ရေးဘက်တော်သားများ PDF အားလုံးကိုကာကွယ်ဆောက်ရှောက်ပေးရမှာကျွန်တော်တို့ပြည်သူပြည်သားအားလုံးမှာတာဝန်ရှိပါတယ်။ကိုယ့်အချင်းချင်းကိုပြစ်ပြောခြင်းကွန်ပီတာစုဝင်များကိုဒစင်းကစကားပြောရင်မကြိုက်တယ်လို့ပါပဲကျွန်တော်တို့လည်းကျွန်တော်တို့ရဲ့သားသမီးများကိုပြောတာမကြိုက်ပါဘူးကာကွယ်ပေးပါပါ Freedom of Expression Freedom of Opinion ဆိုတဲ့လွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာတွေးခေါ်ခွင့်လွတ်လပ်ယူဆခြင်းကိုကျွန်တော်လက်ခံပါတယ်ကြိုလဲကြိုဆိုပါတယ်ထို့သောအခုချိန်ဒီတော်လိုင်းရေးကာလဖြစ်နေတဲ့အတွက်ကျွန်တော်တို့အားလုံးဒီစည်းလုံးအမှာညီညွတ်အမှာပါခင်ဗျာဒါကြောင့်ကျွန်တော်ရောက်နေတဲ့ဆွေဒီနိုင်ငံကနေဆွေဒီနိုင်ငံနဲ့တာတဲ့နိုင်ငံတစ်ခုဖြစ်အောင်ကျွန်တော်တို့ကြိုးစားတော့မယ်ဆိုတဲ့အကြောင်းကိုကျွန်တော်အသိပေးတယ်နိုင်ငံနိုင်မယ်ဒီဘက်ကိုနိုင်အောင်တိုက်မှာနိုင်အောင်တိုက်မှာအခုဒီနိုင်ငံမှာရှိတဲ့ဆွေဒီနိုင်ငံသားတွေကခံစားနေရတဲ့အခွင့်အရေးအားလုံးတွေကျွန်တော်တို့မြန်မာလူနိုင်ငံသားတွေအားလုံး deserve to ခံစားခွင့်ရှိပါတယ်
တို့ဒီတက်ကထားတွေစီကွင်းရှိပါတယ်အမြန်ထားတွေစီကွင်းရှိပါတယ်ကျွန်တော်တို့ခင်မီတက်ကတူကြီးတွေကမ္ဘာတက်ကတူကြီးတွေကျောင်းတက်ခွင့်ရှိပါတယ်ကမ္ဘာစီးပွားရေးစတော့မာမစတော့ရှယ်ယာများမှာလုတ်ကင်မှုရှိပါတယ်မြန်မာစီးပွားရေးလုပ်ငန်းရှင်များကမ္ဘာနဲ့ရှင်ပြီးလုတ်ပိုင်ခွင့်ရှိပါတယ်ကမ္ဘာနဲ့ရှင်ပြီးဗီဇာတွေဖရီနဲ့သွားလာခွင့်ရှိပါတယ်ဒီအခွင့်အရေးများအားလုံးကိုတို့လူယူတာလားကျွန်တော်တို့ကိုမပေးဘဲပိတ်ပင်ထားတာအနှစ်80ရှိနေပါပြီဒီအတွက်ကျွန်တော်တို့စစ်နေကိုတိုက်မှာဖြစ်တဲ့အတွက်ပြည်သူသားမိပြည်သူသားအဖဖြစ်တဲ့အတွက်ပြည်သူရဲ့သားသမီးများဖြစ်သော NUG အစိုးရတော်လှန်ရေးဘက်တော်သားများ PDF ကာကွယ်ရေးသမားများကျွန်တော်တို့ရဲ့ဟီးရိုများအားလုံးကိုပြည်သူများအားလုံးကပြည်သူရဲ့ရင်ခွင်နဲ့ပြည်သူရဲ့အကာအကွယ်အဆောက်အအုံများပေးကြပါအမှားရင်းတွေရှိခဲ့ရင်လည်းအတင်းအဖျင်းတွေအဖြစ် public မှာမပြောကြပါနဲ့တစ်ဖက်ဝမ်းသာအောင်မလုပ်ပါနဲ့တစ်ဖက်ကတာမျိုးပြောစေချင်နေတာပါကျွန်တော်ပြောပြသားလေလူတစ်ယောက်ရဲ့ပြောစကားစီသူလူမျိုးစုတစ်စုလုံးရင်ဂျာတစ်ယောက်ရဲ့စကားစီရင်ဂျာတစ်စုလုံးမြန်မာမွတ်စလင်တစ်ယောက်ရဲ့စကားစီမြန်မာမွတ်စလင်တစ်စုလုံးကရင်တစ်ယောက်ရဲ့စကားစီကရင်လူမျိုးတစ်မျိုးလုံးရခိုင်တစ်ယောက်ရဲ့စကားစီရခိုင်တစ်မျိုးလုံးမြန်မာခရိယန်တရားရဲ့ဇာတိမြန်မာခရိယန်ခရိယန်အလူအဖွဲ့စီတစ်ခုလုံးမြန်မာဟိန္ဒူဘာသာကိုယ်ကလူတရားရဲ့ဇာတိဟိန္ဒူဘာသာတစ်ခုလုံးကိုစားမပြုပါဘူးသူရဲ့ဇာကားများတာဖြစ်ပါတယ်အားလုံးဒီကိုစားပြုမှုတွေအားလုံးဒီအခြေတိုင်ကျွန်တော်တို့ကျွန်တော်နိုင်တဲ့ဒီမိုကရေစီရရှိလာရင်ဒါတွေအားလုံးဆွေးနွေးကြမှာငင်းခုန်ကြမှာဖြစ်တဲ့အတွက်သွေးစည်းကြပါလို့ပြောကြလိုပါတယ်ကျွန်တော်တို့အနိုင်တိုက်မှာနိုင်ကုန်နိုင်မှာဒီပွဲကအလုံးမင်္ဂလာပါနော်ကျွန်တော်နောက်မျိုးတစ်မျိုးကိုသွားပါအောင်မယ်ကျွန်တော်ဒီမှာ4-5ရက်နေမှာပါအလုံးမင်္ဂလာပါဗျာမင်္ဂလာပါနိုင်ကိုနိုင်ရမယ်နိုင်ကိုနိုင်ရမယ်